2024年မြန်မာနေရှင်နယ်နေ့ပြန်ပွဲအတွက်ကလပ်အသင်းအတော်များများဟာယခုအပြောင်းအရွှေ့ကာလမှာကစားသမားအတော်များများကိုခေါ်ယူအားဖြင့်နေကြရပဲဖြစ်ပါသည်အဆိုပါကလပ်အသင်းများ၏မှာမှာပြင်ဆင်မှုအားအကောင်းဆုံးအသင်းတွေဖြစ်တဲ့ရခိုင်ယူနိုက်တက်အသင်းဟာမြန်မာလက်ရွေးစင်ကစားသမားဂျော့ကိုဂိုကိုခေါ်ယူအားပြေးလိုက်ပါသည်ဂျော့ကိုဂိုဟာကစားသမားနှစ်ပုံတည်းအရ ကျောက်ကူဟာနှစ်ထောင်ဆယ်ရှစ်ခုနှစ်ကလေးကထိုင်းကလပ်ချင်းမာယူနိုက်တက်အသင်းထံရောက်ရှိသွားခဲ့ပြီးထိုင်းကလပ်အသင်းများဖြစ်တဲ့ချင်းမာယူနိုက်တက်စမော့ဘရာဂန်အစီစုခိုထိုင်းအစီချင်းမာယူနိုက်တက်ရှာယောင်းအစီစတဲ့ထိုင်းကလပ်အသင်း၆ခုမှာ၆နှစ်နီးပါးကျန်နေပြီးခါမှာမြန်မာနေရှင်နယ်လိဂ်ပြန်ပွဲကိုပြန်လည်ရောက်ရှိလာခဲ့ရပါဖြစ်ပါသည် ယခင်နေ့ညပိကကျော်ကူကူဟာချမ်းယူနိုက်တက်အသင်းနဲ့ကာကြုတ်ထုတ်ဆိုခဲ့ပြီးမှအကြောင်းအမျိုးမျိုးကြောင့်ပါဝင်ရှင်ပြိုင်ကစားခြင်းမရှိတာကိုလည်းတွေ့ရပါသည်။ယခုအပြောင်းအရွှေ့ကာလမှာထိုင်းလီဒူကလပ်ပရင်းယူနိုက်တက်အသင်းနဲ့လမ်းခွဲလိုက်တဲ့ကျော်ကူကူဟာယခိုင်ယူနိုက်တက်အသင်းကိုပြန်လည်ရောက်ရှိလာခဲ့ရပါဖြစ်ပါသည်။ယခိုင်ယူနိုက်တက်အသင်းဟာမြန်မာနေရှင်နယ်လိဂ်ပြိုင်ပွ
ကျက်သိန်းရာနေရှိရဲ့လက်မှတ်ထိုးချိန်ဖြင့်တရားဒီခေါ်ယူစာချုပ်လိုက်သည်ဟုယူဆကြပါ၏။ကလပ်အသင်းများဟာလယ်ရွေးစဉ်အဆင့်ကစားသမားများနှင့်စာချုပ်ချုပ်ရာမှာစာသမားရဲ့ခြေစွမ်းနှင့်စာချုပ်ကာလအပေါ်မူတည်ပြီးလက်မှတ်ထိုးချိန်အများအများ၃ဆယ့်နေရာတလို MB Channel ရဲ့တရှိမှုအရအမည်မဖော်လိုတဲ့လယ်ရွေးစဉ်ကစားသမားတအုပ်ဟာပြည်တွင်းကလပ်အသင်းနှင့်နှစ်နှစ်စာချုပ်ချုပ်ရာမှာလက်မှတ်ထိုးချိန်ကျက်သိန်း၃၀၀အထိရရှိနေရသော ကျော်ကိုကိုလိုပုံရိပ်ကြီးရဲ့ကစားသမားရဲ့လက်မှတ်ထိုးချိန်ဟာအတော်လေးမြန်မာနေမှာပဲဖြစ်ပါ යි ဒီကနေ့မှာတော့မြန်မာနေရှင်နယ်လိဂ်ကလပ်ချက်ခိုင်ယူနိုက်တက်အသင်းကိုပြောင်းရွှေ့လာတဲ့ကျော်ကိုကိုနဲ့အခြားသိရှိထားတဲ့အချက်အလက်တချို့ကိုဖော်ပြပေးခြင်းဖြစ်ပါ යි ကျေးဇူးအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါ යි